ရှောင်းဝတိုင်းဒေသကြီးမြောက်ပိုင်းခရိုင်မင်္ဂလာတုံမြို့နယ်တွင်ဇူလိုင်လ19ရက်နေ့နောက်ခုနှစ်နာရီကမင်္ဂလာတုံမြို့နယ်စီပင်သားရေးကော်မတီမှဝန်ထမ်းများစုပေါင်းပြီးပြည်လန်းစစ်တပ်ကတော်ရှိနေပုတ်ပါကြောင့်ရှိတို့တွင်ကတုံများတန်ရှိရေးစာမချင်းမတိုင်တန်ရှိရေးပြုလုပ်ချင်းပြည်လန်းလမ်းလေကျွန်းတန်ရှိရေးပြုလုပ်ချင်းလောကဝင်အတွင်ရေးရလေကားပင်စိုက်ပျိုးရန်မြေပြုပြင်ချင်းပြည်လန်းဖျားလေ
ောင်းသိရပါတယ်ဒီသတင်းကိုတော့မျက်မှောင်ခင်းကပေးပို့ထားဖြစ်ပါရရှင်